တော့ပိတ်ကြောရွေးရတယ်နော်ဒီနှစ်ခုကျတော့ပိတ်ကြောတင်းတယ်တင်းပေမဲ့ဒီမှာမင်းညိထားတာလေနော်သူ့ကိုကန့်လန့်ထားပြီးတော့နော်ပိုးရုံစားအစင်းလေးတွေကိုတောက်ထားမယ်နော်အဲ့တော့အလှကိုကိုယ့်ဘက်မှာထားမယ်နော်အလှမလားခွဲမရတဲ့ဟာဆိုရင်တစ်ချမ်းလုံးကိုမလှလို့တတ်မှတ်ပြီးခဲချစ်ပလိုက်ဟုတ်ကဲ့ခဲချစ်ပလိုက်ပြီးတော့ဒီမှာအောက်စီပဲရောက်နေတဲ့အစားပေါ့နော်အဲ့အောက်စီပဲရောက်နေတဲ့အစားကိုသူကတလက်မတားထားမယ်နော်တလက်မတားထားပြီးတော့ဆိုနာကိုယ့်ရဲ့ရင်မောဇန်းလေးက၄ရှိတယ်ဆိုတော့ဒါ၄ခွဲလောက်ရှိရဟုတ်နော်အဲ့ခေါက်ယူလေးကိုအဲ့တလက်မမြင်တာလေးနော်လာထိပြီးတော့လူခေါက်လေးတင်ဟုတ်အဲ့တော့ဒီမှာရင်မိုးချမ်းလေးကိုပိတ်ရမလှဘက်ကိုခောက်တယ်နော်ဟုတ်စမ်းအဲ့တော့ပတ်တယ်နော်မလှချမ်းဟုတ်မလှချမ်းဘက်ကိုသူ့ရဲ့ရင်မိုးချမ်းလေးကိုဆွနာပိတ်လို့ပဲခောက်တဲ့ခါမှာအလဲဘိုမင်းကိုလဲဘိုမင်းကိုစစနနာထားအခါယူလေးပေါ်မှာအလဲဘိုမင်းကိုကြာနေအောင်ထားမယ်နာထားပြီးတော့သူ့ပင်အထုတ်တယ်။ဆမဒီကြောဒီကလာတဲ့မှာရှိလာတယ်။အေးတမေးကြီးဟိုတားမှမတော်အောင်ချင်း။ဒီကောနဲ့။အဲ့ရပါကြ။အဲ့ဒီလား။ဘာသာယူအောင်လေ။လည်းကအဲ့ဒါဆရာမို့ဒိတ်ပါ။နော်ရေကူးတော့ကပိတ်ပုံရရင်ဆုတ်စားနေစိတ်ပူအောင်နော်။အဲ့ဒါပိတ်ရမရဘူးပြမထုတ်ခဲ့ရင်လိုက်ဆန်းကြည့်မယ်။နော်နောက်ချမ်းခောက်ယူနေဖြစ်တယ်။ဟုတ်စမ်း။ဒါကိုဂျိုင်းရင်ဆိုင်ယူလေးလို့ခေါ်တယ်နော်။ဟုတ်။ဒါတွေကကြတော့ပြောင်းနေယူလို့ကောင်းတာပေါ့။တကယ်လို့အပွင့်နေပါလေတစ်ဖက်တည်းကိုဟွာပေါ့အသေးပုံလေးတွေငှက်ကလေးတွေလက်ပြလေးတစ်ဖက်တည်းကိုသွားရဲဆိုရင်တော့ဒီလိုမျိုးဂျိုင်းဆိုင်ယူရင်ရှေ့ရတဲ့နောက်ကပြောင်းမြန်နောက်ကတဲ့ရှေ့ရပြောင်းမြန်ဖြစ်တယ်ဂျိုင်းဆိုင်ယူလို့မရအကြိုင်နော်ဟုတ်ကဲ့လည်းပဲဟိုဘက်ကိုလှည့်ရင်ဟိုဘက်ကြည့်လှည့်ပြရမယ်နော်ဟုတ်ကဲ့ပိတ်မလောက်တော့နောက်ရှောင်းမှာရေကူးတော့ပြောင်းတာဟုတ်ကဲဒါဆိုရင်တော့ဒါဟိုဘက်မှာလက်ကကြပြီးမှညှင်ဟုတ်နော်ပြောချင်တာရေမုံးစာယူနေဟုတ်နော်အဲ့တော့ဗီဒီယိုခဏရက်တာပဲ